ကျမ
ဒီဘုရားမြတ်ပါဗျာသာသနာတော်ကိုချီးမြှောက်ထောက်ပံ့တဲ့အမျိုးပါသာသာသနာကိုထောက်ပံ့တဲ့အဖိုးရဖြစ်စေတက်မတော်ဖြစ်စေမိတိအဖွဲ့အဖီးမျိုးမဆိုဘုန်းကြီးတို့ကအဲ့ဒီပုံကိုယ်ကိုကျွမ်းအားပေးထားရမယ်မိမိကိုယ်တိုင်လက်ကလည်းပဲလုပ်တဲ့လုပ်ထိုက်တဲ့လုပ်ငန်းတွေကိုဆက်လက်လုပ်ရမယ်တချို့ကတော့လည်းပဲနိုင်ငံရေးကိုအဖိုးကြီးတွေမလုပ်ကောင်းဘူး ဘာသာရေးနဲ့နိုင်ငံရေးမရောရှိမရောရဘူးဘာလို့ဥပစာရေးတွေပြောကြတာပေါ့ဒါပေမဲ့မြူပြီးနိုင်ငံမျိုးမဟုတ်ဘူးဘာသာရေးလူမျိုးရေးနိုင်ငံရေးဆိုတာကတော့ဆက်ဆက်မှုလားအမျက်ရှိနေတာပါပဲမှန်ပါဗျာမှန်တယ်ပြောတော့လဲပြီးတော့မြန်မာနိုင်ငံဟာထီရဝါဒဗုဒ္ဓဘာသာနိုင်ငံဆိုနှစ်ပေါင်းထောင်ချီပြီးတော့လာခဲ့သလိုအခုလိုနိုင်ငံရေးအပြောင်းအလဲတွေကြားမှာဗုဒ္ဓဘာသာကိုအားပေးတဲ့နိုင
ပုံမုံကိုယ်တိုင်ပယ်ဖြတ်ခဲ့တာကိုကဘာတိနိုင်ငံတိဘုံတင်ပြခဲ့တယ်ဘုံမွေးစိတ်ကြံလောက်ရဘုံမထောင်ကြလဲခံတယ်တကယ်လဲကြိုးစားခဲ့လို့အခုလို့ဖြစ်စင်မှာလဲဘုံမအခုဟိုတော်ကဘုံရဲ့အင်တာဗျူးပေါ့နော်အဲ့မှာဘုံမကဒီအာနာသိမ့်မှုပမာခံစားမှုကဘုံဝမ်းတာတယ်လို့ပြောတယ်ဆိုတဲ့အတန်လဲညားမှာပြီတော့ကြောင်းကြားရတယ်ဗျအဲ့ဝမ်းတာတယ်ဆိုတဲ့ဘုံမရင်းနေကခံစားချက်ကလေး
ဒီရတဲ့မြတ်ဖာဘုရားရဲ့သာသနာတော်ကြီးဟာတမန်အတွင်းရှိကြပါဒီတက်တော့မယ်နေလိုလာလေထွန်းတောက်တော့မယ်ဒီရတဲ့ဒုမျိုးတွေဒီရတဲ့ဘာသာတွေဟာအနှိမ်ခံခြင်းဘဝအပြစ်ပဲခြင်းဘဝသာသနာတော်ကိုဖော်ကားတဲ့ဘဝမှာလွတ်မြောက်တော့မယ်တရားယုံများတွေမှာမြန်မာဗုဒ္ဓဘာသာဘက်က တရားရဟိန်းနှံပန်လို့တရားသောဘာသာဝင်တွေကတရားရဟိန်းရဟိန်းနှံမှန်နေပြီကမူယခုအန္တဒီအဖိုးရလက်ထဲမှာတရားဖွဲ့ဖို့လို့တရားဥပဒေလမ်းကြောင်းတိုင်းမြင်းရှုံးနေခဲ့တယ်တိမသွားလို့မရဘူးအောင်မြင်ခဲ့ဘူးတိမအောင်မြင်ခဲ့ဘူးတိမခုတော့ဥပဒေပေါ်ပေါက်ချက်အတိုင်းဆောင်ရွက်လို့ရပြီဘာသာသာသနာအတွက်ဘုန်းကြီးတို့မဘာသာလွယ်အိတ်ကလေးတောင်ပဲမလွယ်ရဲတော့ ဖြစ်နေရတာတိမအဲ့တော့ယခုတော့မဘာသာလွယ်အိတ်တွေပြန်လွယ်လို့ရပြီကိုလူမျိုးကိုအဲကိုဘာသာကိုအားရပါရချစ်လို့ရပြီဆိုပြီးတော့ဝမ်းမြဝမ်းသာရှိကြပါတိမပါဆိုလဲတကယ်တော့လဲအခုပေါ်လို့ဗျာနိုင်ငံရေးပြောင်းလဲပုံပေါ်တပည့်တော်ကတော့အဲကိုကိုရင်လဲရှေ့ဆက်ရေးကျောင်းသားတွေဖြစ်ခဲ့မှုတဲ့ရဟန်းတစ်ပါးဖြစ်တော့အဲတိုးတက်တဲ့အမြင်နဲ့အောင်မြင်တဲ့ဘဝတွေကိုဖြစ်ဖို့အခုကိုကိ
ဒီချိန်မှာအထီးတော်ဘုရားရိပေါ်ဘုရားတခုကြီးဘုရားရိပိတ်ခံထားတာနဲ့ပတ်သက်လို့ပေါ့အခုသူရွှေတကုံဘုရားကိုဒီလိုအချိန်မျိုးမှာဖွင့်ပေးလိုက်နိုင်ငံတော်အပေါ်အများကြီးနားလည်သွားမယ်လို့လည်းမြင်မိတယ်ဗျအဲ့ရွှေတကုံဘုရားကိုအခုမဖူးမြင်ရတဲ့ပြည်သူတွေရဲ့ဝမ်းထဲကြီးကွဲမှုတန်ဃာတွေရဲ့အဲနာကြီးမှုမုံတီးမှုတွေကိုလည်းပြေလျှော့သွားမယ်လို့ထင်ပါတယ်အဲ့ဒီပုံမှာဘုံဘလို့မြင်ပါ
ပိတ်ထားတဲ့ရက်တွေလတွေကတော်တော်ကြာနေပြီပေါ့နော်မှန်ပါဗျာမှန်ပါအဲ့ကြတော့ကျွေးတော်ဖျားနဲ့တကယ်ဝတ်မြန်မာပြည်မှာတကူးကြီးဖျားတွေအားလုံးကိုလည်းပဲအမြန်ဖို့ပြန်လည်ပြီးတော့ဖွင့်နိုင်ဖို့အဲတောင်းတော့ကာကွယ်ဥပဒေချုပ်ကြီးအနေနဲ့တော်လည်းကောင်းရခုအစ်စ်တက်လာတဲ့သာသနာရေးဝင်ကြီးဥပုဂ္ဂိုလ်အနေနဲ့တော်လည်းကောင်းနိုင်ငံတော်တန်ခါမာရနေကအများအနေနဲ့တော်လည်းကောင်းအဲကူဘက် ကျောက်ရောက်တာနဲ့ချင်းချင်းပြီးတော့အမြန်ဖို့ပြန်လည်ပြီးတော့ခွင့်ပေးနိုင်မယ်ဆိုရင်တော့ဘုရားဘာသာတွေရဲ့စိတ်နှလုံးဟာအေးချမ်းသွားမယ်လို့ဘုန်းကြီးခန့်ယူပါတယ်မှန်ပါတယ်ဗျာအမှန်တမ်းပြောရတော့လေဒီကိုဗစ်ကိုအကြောင်းပြတယ်ပေါ့ဗျာဒီကနေ့တယောက်နဲ့တော့ distance ဆိုတော့ဘုံမနဲ့တပြည့်တော့ဆိုတာငါးပြည့်လောက်တော့ရှိမယ်ပေါ့အကဲတော့သုံးမွေရှိတဲ့ထားအိုးတပြည့်တော့ကဟိုထိုက်တင်နေသူရဲ့တတ်မှတ်ချက်ထဲမှာဝင်ပါတယ်ဗျာသို့တော်တပြည့်တော့ဘုရားဘူးသွားတဲ့လူကတယောက်နဲ့တော့ဖက်ပြီးဖျားဘူးနေမှာမဟုတ်ပါဘူး ဒီလိုအခုလိုတပြည့်လိုဘတ်စကာလိုင်းနေဆိုရင်ဒါလူတူးနဲ့တူတပေတောင်မချားဘဲနဲ့နေနေကြတဲ့ကာလမှာဖျားကိုလာဖူးတဲ့သူတွေမတ်မတက်မနေရဖျားဖူးတဲ့သူတွေမှာမတ်နဲ့ရှိရမယ်ဆိုတဲ့ပုံစံမျိုးစီးရဲ့စနစ်ကလုံမယ်ဆိုရင်ဖျားတွေဖွင့်လို့ရပါတယ်ဗျာသူတို့ဖျားတွေကိုမဖွင့်မဲနဲ့ထားခြင်းဟာ
ပြည်သူလူတို့ရဲ့ရင်ကိုညှိုးချုံစေသလိုဘုရားဘာသာကိုဖိနှိပ်တယ်ဆိုတော့သူတို့ရဲ့ဥစ္စာကြီးကကမ္ဘာညစ်နစာမှာပေါ်လာတယ်ဗျ။ဘုံပြောလို့ပေါ့ဘုံကဘာသာနာအတွက်နှစ်ကုန်းကကြီးနဲ့အမြဲတမ်းဟိုချစ်သူဝေတို့ကိစ္စအဲအဲ့လိုပဲဘုံအကုန်လုံးလုံနေတာသူကကြားသိလို့ဘုံဘေးတဲ့စောင်းတွေလည်းဖတ်မိတော့ဘုံရင်နေရလုံနေတာသူတို့မုန်းလို့မဟုတ်ဘူး။ဘုံကတာနာအတွက်ရှေ့ရှင်နဲ့
不把表情的了。这口吃呢，碰见这个，哎，这个发的，娘娘发我呢，这边拉给发我，哦，对嘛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 。哎，吃的我，那刚一发给，不发我呀？对嘛，对嘛，对嘛。哎，这发一的，发一的，没往娘娘发个，不打不打，不干那边的，碰见这，发个看下的，那公家干一下的，大爷问的，那发不下也，我刚到过。臭味咯，开工得他个，你讲俺个一代也闻到了呗。碰见过来，等俺娘庙内的，底下用嘛，屋内烧开的，不来请看个呀的。哎哟，阳光西边开烟哦，油干边边得的，不来看个呀的。一个代嘛，不味咯，碰见得他的，阿弟也木的哦。哎，那个木的骨头，边刚拿来买了，没有来买的。哎，阿凡南、布拉南、佛的，但但比欧洲买了的，不过的个，拉在那个奇妙美，不然呢，他那个屋里两张布，但边比到小拉买了，后你个，明年没有来路了呗，后你玩大个了吧？对嘛，明年没有那不嘛，古路，我们跟 NLD 耶、UEC 耶啦。那我讲这么多耶，那第一来嘞，江里阿里嘛，马那沙子上出着，对呀，我也不呀。哎，沙子上嘞，找那个下着雨的，人苗民记住啊，你都别在那里拼命了啊，对着米啊咯，对吧？人了那三四年的了，出多了，那三四那三个冬天了嘛，出在那地方嘞。所以哎，沙我进来前面都请你那么讲木，哎，对着嘞，阿龙表面白他下着雨的那个，你都出拉不住，到了开业呢，那个一请你下着雨也没办法。还没不拿了包，那你就请啊，啊就我们娘子来转，假如一点啥出边那块马古路，阿那对面路外表表，阿那我听来的外表表，那不叫马云是吧？哎，那个嘛，古娘子娘咯，那个那古在那边收押叫，那个那嘛开开呢，那些皮内马乌，这么着个，我要不要听对面路外表表？去年表到一个皮啊，哎，去年嘛，伢那不都三年皮了？ตาหน้าเด็กลูกเสือล้อมเองลูกพ่อแม่เนี่ยจุดเด่นยินดีเด่นนั่นลูกนั่นเองพ่อแม่เปียบเปียบเอาเปียบใช่ไหมยังนี่ไปดูเฟลล์เลวยาไปเลยพ่อเราโอ้ดีอะไรแม่มาเนี่ยมาบริยาเลวเดียบกูว่าเลยบริยาเลวบริบาลเลวเดียบกูว่าเลยบริบาลเลวถ้าเรื่องพวกนี้ดูกันบริยาเลวนี่พี่เราโอ้มีด้ายมาเลวดูถ้าเรื่องมีเปียบเปียบมาเลวที่บ้านมาไม่เอาเลวเพื่อนเนาะจังใจบ้าเราโอ้มาเลยจริงใจแต่ที่ตาพงศ์นี่บอกพี่อ่ะพี่อ่ะไม่อยากได้เลยนี่จ้ะไอ้เรื่องนี้มันนี่เว้ยเนี่ยมิมิเรื่อยมิวตาอยู่ดูไม่อีเว้ยเนี่ยงาลุมิวงาบาดางาตาตนาอัดด้วยงาเดียดเชียงจันทีงาอัดด้วยแต่ผู้ชีเดชิงกาลาเป้ฟงพี่อ่ะพี่ก็มิมิเรื่อยลุมิวลุมิวยี่บาดายีตาตนาอีลุมิวยี่ฟูร่าพงศ์นี่อ่ะมิมิลุมิวกังฟ้าพี่ก็ฟ้าตาลุมิวมงดีเมื่อปะกามิวดียังฟ้าเลยปะกามิวดีฟอกาเลยปะกามิวดีเชิงชาวเลยปะกามิวดีเบี้ยวบ่หูมิมิลุมิวมาเบี้ยวอ่ะมาเต็งก้ออ่ะเดี๋ยวมาเดี๋ยวมามิมิภาษามาเบี้ยวอ่ะมาเต็งก้ออ่ะไอ้ลูกมิวภาษาตาสนาอัดเวกูรอพงศ์นี่จะมาภาษาพูดอีกทีเลยเปลี่ยนเลยบีเราพูดฟูนายเมฟูโลชิโลชิเนาะอะไรเนี่ยลุงบอกถ้าเรียนพูดอะไรเมฟูยังมาภาษาพูดอีกอ่ะยังเข็มพ่อวิจารณ์มีวังเนี่ยชอบไปแล้วที่ยังที่ยังพ่อท่านเลยข้าเจ้ามีมีดมีบาดาตาตนาอัดด้วยตัวกังฟงพิมาบอกพี่อ่ะไอ้ลูกแตงบีโอโจเดย์คู่ลอลเวที่ยังข้าดาวินยูทาร์เดย์ดัมโรกาคุยอุบิจูกาที่นี่ดาวินยูทาร์เดย์ไอ้ลูกก็มีมาฟุลูชูชูเสียงเนาะดูดูกาตาตนาเราคือชิมยาวดีอันนี้พี่ยังคู่ยังเข็มมาบาดาพวกยี่ฮะเปลี่ยนเลยบีโร่เสียงดังลาบีโร่อั
a deadly we far be a deadly a caddy a yeddy net. We far la be do, ladanado ye halle, two a dupe, chimababe, mabada ye, gunaronga, a caddy.